ပြည်သူများအားလုံးပဲမင်္ဂလာပါရှင်ခုတစ်ခေါက်တင်ဆက်ပေးခြင်းနဲ့အားသာတဲ့တင်ကတော့ဖလင်စီယာတင်းသူပြောင်းရွှေ့ရန်တည်ချသွားခဲ့သည်နာနီဆိုတဲ့တင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဖီနာဘာချီတင်းရဲ့ဥက္ကဋ္ဌ Acid Redirim ကနာနီဟာနောက်ရာသီမှာစပိန်လာလီဂါအသင်းတစ်သင်းဖြစ်တဲ့ဖလင်စီယာတင်းကိုပြောင်းရွှေ့တော့မှာဖြစ်ကြောင်းအတည်ပြုပြောကြားခဲ့ပါတယ်ဖလင်စီယာအသင်းဟာနာနီရဲ့အပြောင်းရွှေ့တဲ့တင်ကိုအတည်ပြုခဲ့တော့လဲကနအူးပြောင်းရွှေ့ခြင်းအဖြစ်ယူရို 8.5 သန်းနာနီကိုပေးချေခဲ့ရတာဖြစ်ပါတယ်။အသက်29နှစ်အရွယ်ရှိမန်ယူအသင်းရဲ့တောင်ပံကစားသမားဟောင်းနာနီဟာယခုအချိန်မှာပေါ်တူဂီအသင်းနဲ့အတူယူရိုပြိုင်ပွဲဝင်ရောက်နေပြီးတူရကီစူပါလိဂ်မှာဖီနာဘာချီအသင်းအတွက်တရားစီကစားပေးခဲ့တာလည်းဖြစ်ပါတယ်။နောက်ရာသီမှာနာနီဟာဖလင်စီယာအသင်းအတွက်ကစားပေးတော့မှာပါလို့ရီဒီရမ်က AMK Sport အကစားသတင်းဌာနကိုပြောကြားခဲ့ပါတယ်။နာနီဟာကြာသပတေးနေ့မှာကစားမယ်ပေါ်တူဂီအသင်းနဲ့ပိုလန်အသင်းတို့ရဲ့2016ယူရိုကွာတာဖိုင်နယ်ပွဲစဉ်ကိုကစားရန်အတွက်အကောင်းဆုံးလေ့ကျင့်ပြင်ဆင်မှုများပြုလုပ်နေပြီးအသင်းအတွက်အကောင်းဆုံးဆွမ်းဆောင်ပေးနိုင်ရန်မျှော်လင့်လျက်ရှိပါသည်။နာနီဟာ2015-2016 ရာသီမှာစူပါလိဂ်မှာဖီနာဘတ်ချီအသင်းအတွက်28ပွဲကစားပေးခဲ့ပြီးအသင်းအတွက်8ဂိုးသွင်းယူပေးခဲ့ကဖီနာဘတ်ချီအသင်းဟာရာသီကုန်မှာဒုတိယနေရာမှာရပ်တည်နိုင်ခဲ့ပါသေးရှင်။